ดิจิทัลเซตเนี่ยมาชื่อเดเวลลอปเปอร์ออปชั่นเนี่ยมาเราจะมีอะไรเซตแรกก็เปลี่ยนจีบามั้ยอ่ะဆိုလို့ရှင်တော့ဒီဖုန်းလေးဒီ this device is unlocked ဆိုပြီးတော့ပေါ်သွားပြီပေါ့เนาะအဲ့တော့ကျွန်တော်တို့ဒီဖုန်းကကျွန်တော်တို့ဘုတ်လောက်တာ unlock ဖြစ်သွားတယ်ဖုန်းတစ်လုံးဖြစ်သွားပါပြီโอเคအားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးက Xiaomi နဲ့ Redmi အလုံးတွေကို official ဘုတ်လောက်တာ unlock လုပ်နည်းလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော် share ဗီဒီယိုလေးမှာဒါ official ဘုတ်လောက်တာ unlock လုပ်ဖို့အတွက်မီအကောင့်ဖောက်နေတို့အဲ့ကျွန်တော်တို့ကဘုတ်လောက်တာ unlock လုပ်ဖို့အတွက်မီအလော့ status မှာ permission တောင်းနေတို့ကိုပြပြခဲ့ပြီးသွားပြီအဲ့တော့2023အတွက်ပေါ့เนาะ official မသက်နေနဲ့ဘာ error မှမရှိဘဲနဲ့ဘုတ်လောက်တာ unlock ဘယ်လိုလုပ်ရမလဲဆိုတာလေးကိုကျွန်တော်အသေးစိတ်လေးရှင်းပြပေးသွားမယ်โอเคအဲ့တော့ဆိုကျွန်တော်ပြောချင်တာပေါ့เนาะဘုတ်လောက်တာ unlock ကဘာကြောင့်လုပ်ရတာလဲဆိုလို့ရှိရင်ကျွန်တော်တို့က multi root function လား global root change လားနောက်တစ်ခုကကျွန်တော်တို့ custom root နဲ့ change လားအဲဒါမျိုးတွေမှာကျွန်တော်ဘုတ်လောက်တာ unlock လုပ်ပေးရတယ်เนาะโอเคအဲ့တော့ဆိုလို့ရှိရင်ကျွန်တော်အခုလုပ်မဲ့လောက်လေးကို Google Chrome မှာရှာလိုက်မယ် Redmi 10 Pro โอเค Redmi 10 Pro လို့လည်းခေါ်တယ်သူ့ကိုနောက်တစ်နည်းခေါ်သေးတာကတော့ Mi A2 Lite လို့လည်းခေါ်ပါတယ်အဲ့တော့ကျွန်တော်အခုလုပ်မဲ့ကောင်က2018မှာထုတ်ထားတဲ့အလုံးဖြစ်တဲ့အတွက်အခုနောက်ပိုင်းအလုံးတွေအကုန်လုံးဒီ2019အောက်ကအလုံးတွေအကုန်လုံးဘုတ်လောက်တာ unlock လုပ်လို့ရတယ်2019ကြော်သွားပြီဆိုလို့ရှိရင်တော့တပတ်ဆောင်ရတယ်ဒါလေးကိုတော့သိရမယ်ပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒါ Xiaomi Mi A2 Lite Redmi 10 Pro ဆိုတဲ့အလုံးလေးကိုဘုတ်လောက်တာ unlock လုပ်မယ်ဘုတ်လောက်တာ unlock လုပ်ဖို့အတွက်လိုအပ်တဲ့ကောင်လေးကိုတော့ကျွန်တော်ပင်ကွန်မန်းလေးမှာ link ထည့်ပေးထားမယ်အဲ့ဒီ zip file လေးကိုကျွန်တော်ကမဖြည့်ချနဲ့ကျွန်တော်ဘာလို့အဲ့လိုပြောတာလဲတချို့ကွန်ပျူတာတွေကဖြည့်ချလိုက်မယ်ဆိုလို့ရှိရင်ဒီကောင်က 40 version 40 version ဖြစ်တဲ့အတွက်တချို့ကွန်ပျူတာတွေမှာအလုံးမလုပ်တော့ဘူးအဲ့လိုအလုံးမလုပ်တော့ဘူးဖြစ်တဲ့အတွက်ပေါ့နော် zip file တွေပဲထား low မဖြည့်ချနဲ့အဲ့တော့ဒီကောင်လေးကိုကျွန်တော် zip file လေးကိုတပည့် click ထောက်လိုက်မယ် mi usb driver.exe ဆိုတဲ့ကောင်လေးကိုတပည့် click ထောက်လိုက်အကောင်ကဘာလဲဆိုလို့ရှိရင်ပေါ့နော်ဘလုတ်တာလောလုံးမဲ့ကောင်က USB မမိဘူးဆိုပါစို့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးဒီလိုအနေထားဖြစ်နေတဲ့အချိန်မှာ USB ထိုးပေးလိုက်အဲ့ဒါဖတ်ပုတ်မှုမိသွားလိမ့်မယ်နော်အဲ့ဒါလေးကိုဆိုလိုတာအဲ့ဒါဆိုပြီးသွားပြီဆိုလို့ရှိရင်သူ့ဘောမှာရှိတဲ့ mia.exe ကိုတစ်ချက် double click ထောက်လိုက်မယ်ထောက်လိုက်တဲ့အနေထားမှာကျွန်တော်ဒီကောင်လေးကိုအောက်ကိုချုပ်နှားလိုက်မယ်အမှဆိုလို့ရှိရင်ဒီဘောက်ပေါ်လိုက်ပိတ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့က email password ထည့်ခိုင်းနေအဲ့ဒါဆိုကျွန်တော်က mia account ရဲ့ ID လေးထည့်လိုက်မယ်အောက်က password လေးထည့်လိုက်မယ်ပေါ့နော်ဒါကျွန်တော်ရဲ့ဒီဘလုတ်တာလောလုံးမဲ့ phone မှာထည့်ပေးထားတဲ့မီအကောင့်ကိုထည့်ပေးရပါတော့။ Okay ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကစာရင်းလေးတစ်ချက်မောင်းလိုက်မယ်။အဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့ကဒါဖုန်းမှာလဲဒါ professional ကြကြပေါ့နော်မီအကောင့်ဖောက်ခဲ့တာဖြစ်တဲ့အတွက်ဖုန်းနဲ့ verify တောင်းတာစနှိပ်ပြီးလိုက်ပြီးကျွန်တော်တို့ကသူ့ရဲ့ဒီမှာထည့်ခိုင်းတဲ့ဟာလေးထည့်လိုက်မယ်ပေါ့နော်။ဘာလေးလဲမသိဘူးကျွန်တော်တို့ရေးထားတာတော့မသေးခွဲဘူး။โอเคแล้วဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာပေါ့เนาะဖုန်းကိုဒါကုတ်လေးတောင်းလိမ့်မယ်အဲဖုန်းကိုကုတ်လေးတောင်းတယ်ဖုန်းကကုတ်ကဘယ်လောက်လဲဆိုလို့ရှိရင်မီကုတ်ကကျွန်တော်တို့50 89 30 50 89 30 โอเคပြီးသွားပြီဆိုလို့ရှိရင်တော့ submit လေးပေးလိုက်ပါโอเคပြီးရင်ကျွန်တော်တို့က agree လေးနှိပ်ပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့မီအကောင့်633 88 6148အဲပြီးရင်ကျွန်တော်တို့ကဒီလိုအနေထားလေးရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းကိုဖတ်ဖို့ဝင်ပြီးတော့ကျိုးထိုးလို့ရပြီ။ကဲဒါဆိုတော့ကျွန်တော်ခဏလေးဝက်ကန်လေးတောင်းလာအောင်မယ်ပေါ့နော်။ Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးပေါ့နော်ကျွန်တော်တို့ရဲ့ဒီဖုန်းလေးကိုလာလိုက်မယ်။ Okay ဒီဖုန်းလေးကိုလာပြီးတော့ကျွန်တော်တို့ဘာလုပ်သင့်လဲဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကပါဝါလေးတစ်ချက်ပိတ်လိုက်မယ်ပေါ့နော်။ Okay ပါဝါလေးပိတ်ထားတဲ့အနေထားမှာဆိုလို့ရှိရင်ကျွန်တော်တို့ကတန်တိုးတဲ့ခလုတ်ရဲ့ကျွန်တော်တို့ကပါဝါခလုတ်ရဲ့ကိုနှစ်ကောင်ကိုကျွန်တော်တို့ကတွဲပြီးတော့ဖိထားလိုက်ပါ။အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီလိုဆက်ရုပ်ခေါင်းလေးပေါ့နော်ဖတ်ဖို့လေးဖြစ်သွားလိမ့်မယ်နော်။ဖတ်ဖို့လေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်လက်လွတ်လိုက်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲ့လိုဖတ်ဖို့လေးဖြစ်နေတဲ့အချိန်မှာ USB ကြိုးထိုးလိုက်ပါမယ်။ Okay USB ကြိုးထိုးလိုက်လို့ကျွန်တော်တို့ကဒါကွန်ပျူတာမှာလည်းအားလုံးကိုကျွန်တော်ကဖြတ်မယ်လို့ပြထားတယ်ဗောနော်။ကျွန်တော်ဒီကွန်ပျူတာမှာ unlock ဆိုတဲ့ကောင်လေးကိုနှိပ်ပေးလိုက်ပါ။တခုပြောချင်တာဗောနော်။ unlock လုပ်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့ဖုန်းလေးက data တွေအကုန်လုံး wipe သွားမှာနော်။အဲ့ဒါအကြောင်းလို့ data တွေအကုန်လုံးတော့ backup လုပ်ထားဖို့လိုအပ်တယ်။အဲ့လို5စက္ကန့်5စက္ကန့်လေးဗောနော်။ကျွန်တော်အကုန်လုံးကိုဖြတ်မယ်ဗောနော်ဒီထဲမှာရှိတဲ့ unlock anyway ပဲဆက်နှိပ်ပေးလိုက်။အဲ့ဒါဆိုလို့ရှိရင် percentage လေးပြေးနေတာကိုတွေ့ရလိမ့်မယ်။အဲ့တော့ကျွန်တော်တို့ဒီကွန်ပျူတာမှာ 100% ပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ရဲ့ဒီဖုန်းမှာလည်းမတွေ့လားကျွန်တော်တို့မယ်ပြီးတော့ဗောနော်အဲကျွန်တော်ဒီမှာ Redmi ဆိုတဲ့ logo လေးပြန်တက်လာတော့တွေ့ရမယ်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်ကဒီမှာဆိုရင် reboot လုပ်ခိုင်းမလားတော့เนาะ reboot ကလောက်ခိုင်းစီအောင်လို့ဒီမှာဆိုရင်ကျွန်တော်တို့က verifying device ရယ် unlock key ရယ် dan ရယ်အားလုံးဒီ automation ဒီမှာလဲကျွန်တော်က percentage လေးပြန်ပြီးတော့ပြေးနေပြီဒါဆိုလို့ရှိရင်ကျွန်တော် find သွားပြီဒီကောင်ကကျွန်တော်တို့ဘုတ်လောက်တာ unlock လေးဖြစ်သွားပြီနော်အဲ့ဒါကြောကြည့်ကြည့်လိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်က Redmi ဆိုတဲ့ logo လေးနဲ့ပြန်ပေါ်လာပြီသူ logo လေးပြန်တက်လာတဲ့အနေထားကိုကျွန်တော်ပြီးဆက်ပြီးတော့ကြည့်ကြည့်ကြမယ်ပေါ့နော်ဒါကျွန်တော်ကျိုးဖြုတ်လိုက်လို့ရရင်နော်ကျိုးတက်စားစရာမလိုတော့ဘူးကွန်ပျူတာမှာကျိုးတက်ထားစရာမလိုဘူးကျိုးဖြုတ်လိုက်လို့ရပြီโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ MIUI 12ဆိုပြီးတော့တက်လာပြီနော်တက်လာပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီကောင်လေးကိုအဲဒီမှာဆိုရင်ကျွန်တော် MIUI account device မေးပြီးပေါ့နော်အဲ့တော့ကျွန်တော် wifi လေးနဲ့ပဲဝင်လိုက်တော့မယ်ပေါ့နော်။ Okay ဒါဆိုလို့ရှိရင်ကျွန်တော်ဒါမီအကောင့်လေးဝင်သွားပြီ။ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာပေါ့နော်ထုံးစံတိုင်းပဲကျွန်တော်တို့က festival reset ကျသွားတဲ့ပုံစံမျိုးဖြစ်သွားမှာဖြစ်တဲ့အတွက်အားလုံးကိုကြော်ခွာပေးလိုက်ပါ။
อบีจอสเดนเนี่ยมาชีเดียบ่เนาะฉันรู้กันมาเดบายมาเดบายเดี๋ยวมาชีเดียออสเปย์ออสเปย์เดี๋ยวมาชีเดียมีไว้ภาษาอังกฤษคนนั้นจะดีเอาท็อปฟีดอวิสโลชันเนาะแต่นั่นทว่าบีฉันรู้ดิฉันเนี่ยสเดนเนี่ยตัวดิฉันเนี่ยสเดนเนี่ยมาชีเดียดับเบิลบอลออฟชันเนี่ยมาฉันรู้มีอะไรสิ่งใดก็เปลี่ยนจีบามะอ่ะโซลูชันเนาะ default เลย ดิ this device is unlocked ဆိုပြီးတော့ပေါ်သွားပြီပေါ့เนาะအဲ့တော့ကျွန်တော်တို့ default ကကျွန်တော်တို့ဘုလုတ်တာ unlock ဖြစ်သွားတယ် phone တစ်လုံးဖြစ်သွားပါပြီ okay အဲ့တော့ဆိုတော့ဘုလုတ်တာ unlock ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့က global roam နေတင်တာလည်းရမယ် major roof out တာလည်းရမယ်ကျွန်တော်တို့ custom roam နေချိန်တာလည်းရမယ်ပေါ့เนาะအလုံးလုံးလို့ရသွားပါပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့2023မှာဘုလုတ်တာ unlock လုပ်ဖို့အတွက်ခက်တွေ့နေတဲ့ကိုယ့်ရဲ့ကောင်းကြီးတို့အတွက်အလုံးစင်ပြကြမယ်လို့မျှော်လင့်မိပါတယ်ဗျာเนาะ okay ဆိုတော့ကျွန်တော်ဒီအလုံးကဒီလုံးကအမှန်တကယ်တော့ကျွန်တော်မှန်လဲရမှာပေါ့နော် test ကိုနည်းနည်းစင့်နေတာပေါ့နော် test နေအလုံးဖြစ်ပါတယ် okay ဆိုတော့ကျွန်တော်ရဲ့ဂျီလိုဒီရဲ့လေးကိုဒီမှာနေပဲနားကြည့်ပါလေဗျ okay နောက်တင်မဲ့ဂျီလိုဒီရဲ့ဗီဒီယိုအသစ်လေးလေ့လာဖို့ကျွန်တော်ရဲ့ channel လေးကို subscribe လေးနဲ့ဗီနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းတီးပေးကြပါအောင်နော်အားလုံးနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye see you in the next video